စီဂျူတူဂျူယောဂရှိတဲ့လူတယောက်နေနဲ့ကိုဗစ်ယောဂကိုမဖြစ်ခင်နဲ့တာဘူးလို့ရတယ်။ဟုတ်ကဲ့ပါဆရာ။တကယ်လို့များဖြစ်ခဲ့တယ်။ဟောတန်တဲ့ရှိခင်ဘာလို့နှစ်ပိုင်းပေါ့။မဖြစ်ခင်နဲ့တာဘူးကတော့ဆရာပြောတဲ့အဲကျွန်တော်တို့လက်စည်းတယ် social distancing လို့ပြောတဲ့လူတွေနဲ့ခက်ခင်းကွာလေးနေတယ်။နော်အပြင်ဘက်ကပစ္စည်းတွေမှာဘာညာတွေကိုကျွန်တော်မကင်ဘူးပေါ့။နော်နောက်ပြီးတော့ကျွန်တော်တို့နောက်တစ်ခုကျွန်တော်လက်စည်းရညာနောက်တစ်ခုကြည့်တယ်ကျွန်တော်နေ့စဉ်ကြိုင်တဲ့ပစ္စည်းအများအားသုံးနေတဲ့ပစ္စည်းတွေကိုကျွန်တော်တို့ဟိုတန်ရှင်းလို့ဖို့ပေါ့ပို့တတ်ဖို့ကျွန်တော်မိနေကြမှာဆိုလို့ကျွန်တော်ရဲ့တယ်လီဖုန်းတွေပေါ့ကျွန်တော်တယ်လီဖုန်းတယ်လီဖုန်းတွေတော့ကျွန်တော်တို့ကတယ်လီဖုန်းတွေကိုလည်းကျွန်တော်တို့ဟိုတန်ရှင်းအနည်းဆုံးတတိတခါနာခါတော့လို့ဖို့ 70% ရှိတဲ့အကူအောင်းနဲ့နောက်တယ်ဖုန်းပြတ်တောင်းတောင်းပြတ်တောင်းတောင်းကျွန်တော်တော့မသိဘူးဟုတ်ကဲ့ပါဆရာကျွန်တော်ပြောတဲ့ဝင်ပြတယ်ကျွန်တော်လာပြောနေမှာကျွန်တော်ကတော့ဟိုကျွန်တော် wet tissue မှာကျွန်တော် antibacteria ဆိုလို့ပါတဲ့ wet tissue ရှိတယ်အဲ့ဒါနဲ့ကျွန်တော်တုတ်ပါတယ်ဟုတ်ကဲ့ပါတုတ်ပြီးတော့ကျွန်တော်တန်နဲ့အထမ်းမတုတ်ပါဘူးကျွန်တော်ဒီအထားပြီး air dryer သူ့အတူလေးနဲ့ပဲချောင်းကျွန်တော်ထားတယ်အဲ့ဒီကူလေဒီနိုင်ငံကြမှာပြောတယ်ပေါ့ဟုတ်ပါတယ်နောက်တစ်ခုကဓာတ်လီကဒီတကားပေါ့ဘူးပေါ့အဲ့ဒါကြီးကအဲ့တော့သက်ဆိုင်ရာဆေးဝင်နေစီကန်းဒီမှာတော့အဲ့ဒါကိုကျွန်တော်တို့ကတော်တော်တနိုင်ကြားတကနှစ်နိုင်ကြားတကအကူရောပါတဲ့အာပူတစီနဲ့ကျွန်တော်တို့အိမ်ဒီမှာလည်းကျွန်တော်တကယ်တော့တန်ရှင်းသူများစုကြိုင်နေတကားဘော့တွေဟုတ်ကဲ့ပါဆရာအိမ်ဒီမှာပြင်းနေဘော့တွေအဲ့ဒါကိုကျွန်တော်မီတာအကူဝပါတဲ့ဟာနဲ့ကျွန်တော်ပူတသင့်တယ်လို့ကျွန်တော်အနေနဲ့ယူဆတယ်ပေါ့နော်ဒါတွေကအကုန်လုံးပူကတ်နိုင်တဲ့နေရာတွေကိုကျွန်တော်အကုန်တတ်ဖို့ပေါ့တတ်ပြီးတော့ကျွန်တော်ပြောတဲ့ချောင်းဆိုးတာအာ social distancing ခတ်ဝန်းနေတာလူစုစုတွေမတော်တာနောက်ပြီးတော့အဓိကတာကာကွယ်ရတာတွေပဲပေါ့နောက်ပဲသူညူတက်ကောင်ထိန်းသားခြင်းဟာဒါစီယူသူယူယောဂါထိန်းသားခြင်းကကျွန်တော်တို့ယောဂါကာကွယ်ရောက်တယ်ပေါ့ဟုတ်ကဲ့ပါဆရာခင်ဗျားများယောဂါဖြစ်သွားရင်ပေါ့ဖြစ်သွားရင်တော့ကျွန်တော်စိတ်ဝင်တက်ပြီးကူရမှာပဲဖြစ်သွားရင်ဒီမှာလဲကျွန်တော်အခုကအယူဆတဲ့အမျိုးစုံတွေပြောင်းနေတယ်ဒါပေမဲ့ positive သူပြောလို့ရှိရင်တော့ကျွန်တော်တို့အနည်းဆုံးဒါတွေစောင့်ကြည့်တဲ့မဝိပါကြီးလို့စိတ်ဝင်မှာကျွန်တော်ထားကူမရမှာအိမ်မဘလူးမှာကျွန်တော်ထားလို့မရဘူးဟုတ်ကဲ့ပါဆရာအဲ့တော့အဲ့ဒီကလည်း positive ဆိုမှတော့ကျွန်တော်ဆေးရုံမှာစစ်တာပဲဖြစ်မှာကျွန်တော်နိုင်ငံမှာအိမ်မှာစစ်မှမစစ်နိုင်တဲ့ကိစ္စအောင်အဲ့တော့ဆေးရုံမှာကျွန်တော် ICU လိုနေရာတွေမှာ isolation လိုထားတဲ့နေရာမျိုးမှာထားပြီးတော့ကျွန်တော်ကူရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာအရေးကြီးဆုံးကတော့ဘာလဲဆိုတော့ကျွန်တော်တို့ 6 day rule ပေါ့နော်စီးကျူသူကျူလူနာတယောက်နေနဲ့ကျန်းမာခြင်းမကျန်းမာမှဖြစ်လို့ရှိရင်လိုက်နာမယ်ဥဒေသအန်ဒီရှိပါတယ်အဲ့ဒါဘာလဲဆိုတော့နံပါတ်1သွေးကြိုတက်ကိုကျွန်တော်မကျန်းခဏဖောက်ကြည့်ဖို့လိုပါတယ်အဲ့တော့ဘလောက်တကဖောက်မလို့တာမန်အဖြစ်ဆိုရင်တော့ကျွန်တော်မိနစ်တစ်ခါနဲ့ညတစ်ခါလောက်မိနစ်တစ်ခါတော့မှနေတိုင်းမဖောက်ကိုင်းကောင်းနေဒီလိုမျိုးယောဂဖြစ်လို့တန်ရရှိတဲ့ဒီမျိုးသူနေမကောင်းဘူးဆိုတဲ့ချိန်ကျရင်တော့အနည်းဆုံး6နာရီကြာတဲ့ခါလောက်ကိုကျွန်တော်ဖောက်ကြည့်ဖို့အမျိုးအစားတည်းအစိုးရထုတ်နေရတဲ့လူဆိုရင်တော့2နာရီကြာ3နာရီကြာတဲ့ခါတော့ဖောက်ခိုင်းတာရှိတယ်။ဟာအနည်းဆုံး9ခါလောက်ဖောက်ခိုင်းနေ။အနည်းကား6ခါလောက်ဖောက်ခိုင်းနေမစားခင်မစားခင်မစားခင်ပြန်ကစားပြီးစားပြီးစားပြီးညိုက်တဲ့ခါဆို9ခါတော့ကျွန်တော်ဖောက်ခိုင်းနေတော့သူကျွတ်တက်ကိုမကြခဏဖောက်စစ်ဖို့လိုပါတယ်။နောက်ပြီးရခါကျရင်တော့ကျွန်တော်ကအဲတချို့အမျိုးအစားတစ်ဆိုရင်တော့ကျွန်တော်ကကီတုန်းဘော်ဒီပေါ့ကီတုန်းဘော်ဒီစစ်တဲ့ဆက်တွေရှိတယ်ကီတုန်းဘော်ဒီတွေတက်လားမတက်လားဘာကြောင့်လဲဆိုသွေးကြွတွေများပြီးကီတုန်းတွေများပြီးပါ DKA လို့ပြောတဲ့ diabetic ketosis အမောပေါက်တဲ့ယောဂနဲ့အဲဒုက္ခရောက်တတ်မှာဆိုတဲ့အတွက်ကြောင့်အဲ့ဒါတော့မစစ်ခိုင်းတော့ဘူးနောက်တစ်ခါ dehydration ပေါ့ dehydration မဖြစ်ဖို့ဆိုရင်တော့ကျွန်တော်ရေတွေလုံလောက်တောက်ပြီးဖို့လိုလိမ့်မယ်ပေါ့အဲ့တော့ရေလုံလောက်တောက်မယ်ဆိုရင်တော့ကျွန်တော်ကအနည်းဆုံးတစ်နေ့လုံးတိုက်တာနဲ့ဆိုတော့ 2.5 liter လောက်တောက်ပါလို့ guideline တွေကပြောတယ်ကျွန်တော်တို့နိုင်ငံမျိုးဆိုတော့ 3 liter လောက်တိတောက်တာကျွန်တော်တို့မမှားဘူးလို့ကျွန်တော်ထင်တယ်ဟုတ်ကဲ့ပါဆရာတန်မင်းနဲ့ပေါ့နော်ရေခန်းချောက်မှုကြီးအောင်တောက်ဖို့လိုတယ်ပေါ့နံပါတ်4ကတော့စာအုပ်စားနေကြအတိုင်းပုံမှန်စားပါသောစားနေကြတိုင်းပုံမှန်စားပါ။ဘာလို့အစာဖြတ်ရေဖြတ်မလုပ်ပါနဲ့။ဟုတ်ကဲ့ပါ။အစာပုံမှန်တိုင်းစားမှရေပုံမှန်တိုင်းတောက်ပါ။ဘာကြောင့်လဲဆိုတော့ဆေးတွေကအစာနဲ့ချိန်ကပ်ပြီးပြေးတာဖြစ်တဲ့ကြောင့်ဆေးတွေကတောက်နေတဲ့အစာမစားရင်သွေးကြွတတ်ပြီးအရန်ထူကြတဲ့ယောဂါတွေဖြစ်မှာဖြစ်တဲ့ကြောင့်ပုံမှန်တိုင်းစားပါလို့ကျွန်တော်ပြောချင်တယ်။နောက်တစ်ခုကတော့တောက်နေကြဆေးတွေကိုမဖြတ်ပြပါနဲ့။နော်အင်ဆူလင်ထိုးနေတဲ့လူဆိုအင်ဆူလင်ကိုမဖြုတ်ပြမှန်းနေမကောင်းလို့ဆိုပြီးတော့အင်ဆူလင်တွေဖြုတ်ပြလိုက်တဲ့ကိစ္စနေမကောင်းလို့ဆိုပြီးတော့တောက်နေကြစီတွေဖြုတ်ပြလိုက်တဲ့ကိစ္စအဲ့ဒါလုံးဝမှားယူပါတယ်ဟုတ်ကဲ့ပါလွမ်းရင်တော့ကျွန်တော်ကစားတဲ့ပုံမှန်ကနေသွားတဲ့အတွက်ကြောင့်ကျွန်တော်တောက်နေကြစီကို short တောက်ဖို့လိုချင်လို့မယ်နောက်ထိုးနေတဲ့အင်ဆူလင်ကို short ထိုးဖို့လိုချင်လို့မယ်တို့ပါကျွန်တော်များလဲလုံးဝရပ်ပြလိုက်တဲ့ဟာမျိုးဆိုကျွန်တော်နိုင်ငံခြား standard နဲ့ဆိုကျွန်တော်လုံးဝလက်မခံပါဘူးဘာကြောင့်လဲဆိုအဲ့လိုရပ်လိုက်တဲ့အခါမှာကျွန်တော်သူ့ရဲ့ဂျန်တွေမဟာကြများလာပြီးတော့နောက်ဆက်တွဲယောဂါတွေအများကြီးဖြစ်လာတဲ့အဲ့တော့စားနေကြတိုင်းစားပါတောက်နေကြတိုင်းရေတောက်ပါတောက်နေကြဆေးတွေကိုပုံမှန်တိုင်းတောက်ပါလူလဲလူစဉ်ဆံဝင်ရကြင်ကြင်တောင်းပြီးတော့ဒိုးဆို short ပြီးတော့အာတောက်ဖို့လိုချင်လို့မယ်လုံးဝ
ရပ်ပစ်လိုက်တယ်ဆိုတာမျိုးလုံးဝမလုပ်ဘူးလုပ်ပါမယ်ကျွန်တော် hyper glycemia များအရန်သွေးကြွတွေရမ်းများတယ်ပေါ့ကီတုန်း body တွေရမ်းများတယ်အဲ့လိုမျိုးဆိုရင်တော့ကျွန်တော်ဆေးဝင်ပဲကျွန်တော်သွားမှာဖြစ်ပါတယ်ဘာကြောင့်လဲ insulin တွေကျွန်တော် infusion တွေပေးရမှာဖြစ်တဲ့အတွက်ကြောင့်ဒါကတော့ကျွန်တော်ဆီးကျူဖြစ်တဲ့လူတွေရဲ့ယောဂဖြစ်ခဲ့ခြင်းကုထုံးပေါ့ဒါပေမဲ့ဒီ covid ယောဂတာမကြောကောင်းဆိုတော့ဆီးကျူတူနာတယောက်ဖြစ်ပြီဆိုရင်တော့သူကဆေးဝင်တက်မှာဖြစ်တဲ့တွင်အဲ့ကြောင့်တော့ဆောင်းနေကိုကျွန်တော်ပြင်အဲ့ချိန်ကျရင်တော့တောက်သေးသေးနဲ့မကုတူကုလို့မရပါဘူးဆီးကျူရှိတဲ့လူနာတယောက်ကဆေးဝင်တက်ပြီဆိုရင် inpatient management က insulin တာလင်ဖြစ်ပါတယ်ဟုတ်ကဲ့ပါဆရာ inpatient management insulin တာလင်ဖြစ်ပါတယ်အဲ့တော့ဆေးဝင်နေစဉ်ကာလတော်တွေမှာ insulin နဲ့မလွဲမသွေကုရမှာဖြစ်ပါတယ်အဲ့ချိန်ကျရင်တော့အဲဖြစ်နေရင်တော့တက်ကြွနဲ့လေတော့ဆောင်းများလူမျိုးစုံတော့ဒီကြီးကျူသူကျူအထူးကိုဆောင်းဝင်တမောင်းအန်ဒိုကရိုင်းဆိုတဲ့ဟော်မုန်းဆောင်းတွေရဲ့အကျဉ်းယူပြီးတော့အဲ့လိုအပြင်းထန်လူနာမျိုးကိုအင်ဆူလင်ကိုနိုင်နိုင်ပဲ့ပဲ့နိုင်နိုင်ပေးဖို့ကျွန်တော်လိုပါတယ်မခုတ်တူလေးနဲ့နံပါတ်တဆုံတဆုံနဲ့ကုနေတဲ့အပြင်သူကျူကတက်လိုက်ကြလိုက်သူကျူတက်လိုက်ကြလိုက်အဲ့လိုမဖြစ်နေရင်တော့ကျွန်တော်သူကျန်တဲ့ယောဂတွေကိုကျွန်တော်ထိန်းသိမ်းနေမှာပေါ့ပေါ့Sifam, caring for well-being.